MLA video အကြောင်းပြောမယ်ဆိုရင်လည်းဒါတကယ်ရမ်းအကြောင်းအခုရပိုင်းတွင်မှာပေါ့နော်ရမ်းသဘောကျစရာဖြစ်တယ်ပေါ့နော်ဘာဖြစ်လို့ဆိုတော့တင်းနှင်းဆင်းသွားတယ်ပုံစံလောက်အောင်ပေါ့နော်ရပိုင်းတွင်မှာပဲတင်းနှင်းဆင်းသွားတယ်အဲ့တင်းနှင်းမှာကင်ဆောင်ထားတဲ့လက်နက်တွေကိုကြည့်လိုက်ရင်အချမ်းမဲ့စစ်တပ်ထုတ် MACD တွေကြီးပဲကျွန်တော်တို့တကယ်တမ်းဒီ channel ရနေပြီးတော့အဲဟိုပါပေါ့ဒီ channel မြောက် live show လို့နေရာမျိုးမျိုးတက်မယ်ဆိုရင်သူက၄မိုင်က159မိုင်ရှိတဲ့အတွက်ကြောင့်ကျွန်တော်တို့26မိနစ်လောက်ကြာတာပေါ့မင်္ဂလာပါဒီနေ့ကျွန်တော်ရှမ်းမြောက်တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့ဗိုလ်ကြီးထမ်းမြတ်တဲ့ဒီညီလေးကိုဟင်းကိုမေးသွားမှာပဲဖြစ်ပါတယ်ပေါ့နော်ဟုတ်ဟုတ်အဲဗိုလ်ကြီးအခုဆိုရင်ကျွန်တော်တို့ရှမ်းမြောက်မှာတိုက်ပွဲတွေအကြီးကျယ်ဖြစ်နေရပေါ့နော်ဒီတိုက်ပွဲတွေမဖြစ်ခင်မှာကျွန်တော်တို့ဒီရှမ်းမြောက်နဲ့အဲစက္ကဆနဲ့အဲဟိုက်ကင်းပြစ်ခတ်ရစဲရေးသဘောတူစာညီကျစာချုပ်ပေါ့နော်စာချုပ်ဟိုလောက်ခဲ့ရတာနဲ့ပေါ့နော်အခုလိုတကြောပြန်တိုက်ပွဲတွေဖြစ်လာတဲ့အပေါ်မှာဗိုလ်ကြီးကိုကျွန်တော်သိကျင်တဲ့ချက်လေးနေလေးကျင်တာပေါ့ဟုတ်ဟုတ်အဓိကတော့ဆရာကြီးအဲ့စာချုပ်ကလည်းအဲစစ်တပ်ကလည်းဖောက်ပြတာပေါ့နော်စစ်တပ်ကပဲဖောက်ပြလိုက်သူကဘာဖြစ်လို့ဆိုတော့ဒီဇွန်လ1ရက်နေ့ကနေပြီးတော့ဒါ22ရက်နေ့လောက်ထိကိုဒါပြည်နယ်လေးနယ်မြေထဲမှာရှိတဲ့တချို့နေရာတွေပေါ့နော်ဒါလက်နေချင်းနဲ့ပြစ်ခတ်တာတွေအဲ draw ဘုံချတာတွေလုတ်ခဲ့လို့ပြည်နယ်လေးဘက်ကဒါစစ်တီတွေထိခိုက်တံရရတယ်ပေါ့နော်ရတော့ကျတော့အဲဒီလိုမျိုးသာဆက်လုပ်နေမှဆိုရင်ဒီ hiking သဘောတူညစာချုပ်ပြတ်ပြီဆိုပြီးတော့သူကြီးညာလိုက်တာရှိတယ်ပေါ့နော်အာ22ရက်နေ့ပြီးအခု24ရက်နေ့ကျတော့ဆက်ပြီးတော့စော်ကြရောပေါ့စော်ကြတဲ့အချိန်မှာအခုဆိုရင်ဒါတကြောပြန်ဖြစ်ပြီလို့ပြောလို့ရတာပေါ့နော်ကျောင်းတော်ကတော့ artist ရပဲ artist ရပဲဆိုတော့အဲပြီးရင်တည့်ရတိုင်းပဲတင်ဒီလာလေးတို့စော်ပြီဆိုရင်လည်းဟိုဖြည်းဖြည်းသက်သာမလုပ်ဘူးဗျာတည့်ရမှာအုံချင်းအုံချင်းနဲ့အုံလိုက်ချင်းလိုက်နေနဲ့စော်တာဗျာပြီးရင်သိမ့်ပြီဆိုရင်လည်းစကန်းနေလောင်းနဲ့အားမရအောင်မြို့တွေပါတက်သိမ့်တာပေါ့နော်အဲကျတော့ဒါကိုတော်တော်များများလေးမျောလင့်ထားခဲ့ကြအဲအခုတော့ဒါတကယ်ဖြစ်လာပြီပေါ့နော်ဒါကလည်းစစ်တပ်ဘက်ကဖောက်ပြလိုက်တယ်အဲအားအကြောင်းမလို့လဲအခုပြန်ကြိတ်တဲ့ချိန်မှာကြောင်မဲနောင်ချူဒီဘောပြင်မိုးကုတ်ပေါ့နော်အခုချိန်ထိဒါအကြီးကျယ်ချနေကြတယ်ပေါ့နော်ဒေမျိုးပေါ့နော်တပြိုင်တည်းတပြိုင်တည်းကြိတ်တာကြိတ်ပြီဆိုရင်ပေါ့နော်အဲကြတော့အဲဒီအားတော့ဒါသူ့တပွဲတည်းရဲ့လို့တော့မဟုတ်ဘူးပေါ့နော်အဲကြောက်ဒါမန်လေးပီဒီအက်တွေမှာပါလာပြီပေါ့နော်အဲမန်လေးပီဒီအက်ကြောင်ပြောမယ်ဆိုရင်လဲဒါတကယ်ရမ်းကြောင်အခုရပိုင်းတွင်မှာပေါ့နော်ရမ်းသဘောကျစရာဖြစ်တယ်ပေါ့နော်ဘာဖြစ်လို့ဆိုတော့တင်းနှင်းဆင်းသွားတယ်ပုံစံလောက်အောင်ပေါ့နော်ရပိုင်းတွင်မှာပဲတင်းနှင်းဆင်းသွားတယ်အဲ့တင်းနှင်းမှာကင်ဆောင်ထားတဲ့လက်နက်တွေကိုကြည့်လိုက်ရင်အချမ်းမဲ့စစ်တပ်ထုတ် MACD တွေကြီးပဲဟုတ်အဲ့မှာရှိတဲ့ဒါတင်းနှင်းသားတွေအကုန်လုံးကင်ထားတာအဲ့တင်းနှင်းအကုန်အပြည့်စုံကင်ထားတာဟုတ်တင်းနှင်းဆင်းတဲ့တင်းနှင်းသားတွေအကုန်လုံးကိုလက်နက်အပြည့်စုံပေးနိုင်ပြီပေါ့နော်အဲ့တင်းနှင်းတွေကမန်လေးပီဒီကသူ့ဘာသူစိတ်ယုံကထုတ်ထားတာမဟုတ်ဘူးပြောရင်းနားသိရမလားအဲ့ကြတော့ရှမ်းမြောက်မှာတိုက်ပွဲတွေဖြစ်တဲ့အချိန်မှာဒီကောင်းနေအတုံးယုံဒါဆုံးရှုံးတာတွေအများကြီးအပုံလိုက်ဆုံးရှုံးတာတွေအများကြီးပေါ့နော်အဲ့တော့ဘယ်ဖွဲ့တွေစီကိုဆုံးရှုံးသလဲအခုဘာဖြစ်လို့အမန်လေးပီဒီအက်လက်ထဲကိုဒီလက်နက်တွေပြန်ရောက်နေသလဲဆိုတာကြည့်ရင်ဒါကျွန်တော်ဒါတော်လိုင်းဒိုင်းသားတော်လိုင်းတပ်ဖွဲ့တွေရောဒါမန်လေးပီဒီအက်လိုမျိုးဒါကျွန်တော်ပီဒီအက်အဖွဲ့တွေနဲ့ဟောကပူးပေါင်းပြီးတော့လှုပ်ဆောင်နေကြပြီပေါ့နော်အဲတပ်ဖွဲ့နဲ့တပ်ဖွဲ့ယုံကြည်မှုတွေရနေပြီတိုက်ပွဲတွေအတူတူလှုပ်ဆောင်နေကြပြီပေါ်ဆောင်နေကြပြီဆိုပြီးတော့ပြောလို့ရတယ်ပေါ့နော်အဲဒီနေရာမှာအားရစရာတစ်ခုကဆရာရဲ့သူကဒီကြောင်မဲရေနောင်ချိုရေပြုံးလွင်ရေပေါ့နော်ဒီတစ်ဆက်သေးကြီးပေါ့နော်ပြုံးလွင်တာကတ်နေပြီအခုနောင်ချိုဆိုရင်ပေါ့နော်အဲကြတော့ဂျားထဲမှာတီဘောကြံနေတီဘောကြံနေတာပေါ့နော်အဲသူတို့ရဲ့ view ဟာအရန်ကောင်းနေဆိုပြောကြင်တာပေါ့နော်တော့ကြောင်မဲနဲ့နောင်ချိုကိုတိုက်လိုက်ပြီးရဲ့အချိန်မှာတီဘောဆိုတာအိတ်ကတဲ့ကောက်ထဲုံပဲဖြစ်သွားတယ်ပေါ့နော်အဲဘာဖြစ်လို့လဲဆိုတော့လာမဲ့ဒီစစ်ကူလာနိုင်တဲ့လမ်းကြောင်းနေရာစာဖျက်တော့ထားပြီးသားအဲနောက်ဆုံးသူတို့မှာပေးเสียဒီကြောင်ပြစ်ကူပဲရှိတော့တယ်အဲ့အနေထားဖြစ်သွားတာဒါဒီကြောင်ပြစ်ကူကြရင်လည်းဆိုင်နေပြောပေးပေါ့နော်အဓိကတော့ဒါဒီလိုမျိုးတိုက်ခိုက်ပြီဆိုတဲ့အချိန်မှာအခုကြောင်မဲကဟိုပြောလို့ရသလောက်ဆိုရင်ပေါ့နော်90ရာခန့်လောက်ဒါတော်လိုင်းတစ်ခွဲတည်းထိန်းချုပ်လိုက်ပြီအဲပြီးရင်နောင်ချိုဆိုလဲ80ရာခန့်လောက်ထိန်းချုပ်လိုက်ပြီပေါ့နော်တီဘောကတော့ကြိုက်တဲ့ချိန်တိုက်မယ်ပေါ့ကြိုက်တဲ့ချိန်အိတ်တဲ့တဲ့မယ်ပေါ့နော်ဒါပေမဲ့အဲ့မှာလဲဘာပဲရှိလဲဆိုတော့ဒါခမရ903 904ပြီးရင်ခလရ223ပေါ့နော်ဒီတက်တွေပဲရှိတယ်တက်တွေလောက်ပဲကြံပြီးတော့အဲခုနလိုမျိုးကိုထိန်းချုပ်ထားနိုင်တဲ့နေထားတော့ဒါ3မျိုးလုံးပဲပေါ့နော်အဲမိုးကုတ်မှာဆိုလဲအခုမျိုးတဲ့တွေဝင်ပြီးတော့ရောက်နေပြီဒေါ်လာတက်ဖွဲ့ဟုတ်ဟုတ်အဲ့တော့ဟိုဖွဲ့တွေကဘာဖြစ်လာလဲဆိုတော့အရင်ဆုံးပြေးရတာတော့နန်းစီတရံဟုတ်ဟုတ်နန်းစီတရံနေပြေးရမှာပဲသူကတော့တကယ်ခိုးကိုရမယ်ပြေးရတာပေါ့နော်ပြေးရတယ်ဟိုအခုဒီစီတရံတွေကိုလောင်ပြောင်ခဲ့တဲ့နန်းစီတရံတွေနေနေပေါ့နော်အခုသူတို့ကိုယ်တိုင်ဒီဟာတွေကိုကြုံနေရပြီပေါ့နော်အဲ့လိုကြုံနေရတဲ့အချိန်မှာတကယ်ပြောရင်သူတို့အကူပါတယ်ဆိုတော့စစ်တပ်ကလည်းသူတို့ကိုမကယ်နိုင်ဘူးပေါ့နော်မကူနိုင်ဘူးပေါ့နော်နောက်ဆုံးသူတို့အကူတကြီးနဲ့ဒီစစ်တပ်တွေကိုပြေးဝင်ကြတယ်အမေစစ်တပ်ပြေးပြီဆိုတဲ့အခါမှာသူတို့ကဗျင်းခံရအောင်ပါဟုတ်တယ်အဲအဲ့ဒါအနေအများဆုံးနေရာကိုသူတို့သွားပြေးတာလေဟုတ်ဟုတ်ညံ့မလားအဲစစ်တပ်ကိုတိုက်နေတာတော်လိုင်းတပ်ဖွဲ့တိုက်နေတာ
แล้วมาเสด็จเทวีเวนเลยสุดรู้ป่ะยอบีได้แข่งอะไรไหมวะเนาะแล้วจะรอไอ้เรื่องยุบพี่สุริมาจงเงี้ยมาที่ว่ากูปูบ้างวะเนาะปูบ้างพี่ดูเนี่ยดูยัดดีวะเนาะแต่เราตัวเชื่อมลงเงี้ยเลยวะเนาะแต่ไม่รู้จะจำเป็นจังเนี่ยพี่คนนั้นเราน้องชูมาส่วนเลยยาที่สั่งเลยยาที่สั่งงานตรงใจเย็นให้เราไปจังจังเนี่ยหาชี้เจ๊แข่งในยาอยู่เนาะยุ่ยเชื่อใจเชื่อใจใครอย่างเราติงไล่ไปจ้ะเกณฑ์เปลี่ยนเนาะอะไรอ่ะมันจางเงี้ยสู้เอาสูบเยอะแต่ทั่วแล้วเปลี่ยนนี่ได้จริงด้วยมาเราทั่วเองทั่วแล้วไหนเนี่ยวะเนาะจางไก่น้องเนี่ยผมเจอตัวกู้เสียจ่อยจางไก่น้องนี่จีบเนาะจางไก่น้องนี่จีบจ้ะเออตีจ่าเลยจ้ะเราด่าจีบแต่จ่อลงอ่ะจ้าว่าพี่ดาวทาวีดาพี่ตัวเลยมั้งวะเนาะแชมป์ยาวแชมป์ดาวเดี๋ยวเรื่องพวกนั้นมีพี่ตัวเลยไหมกูมองกูมาสุดเลยจริงดีกว่าเนาะแล้วแม่เลี้ยงปีเดียร์เลสฟันทั้งมือเดียวแทบวิโรมีอันไหนจีชีดีเลยวะเนาะเราได้จีบที่เสียเส้นละไหมส่วนยังอ่ะพ่อรู้เจ้าทุ่งตรงนี้เลยยังเหลือแต่ยาวตรงเออดีมาที่รู้ว่าแต่ยาวตรงไหมวิโรจะเอาด้วยอาญาเสียตัวไหนด้วยอาญาเสียมาเลยส่วนค่อยส่งเราพี่ตัววิโรเราเลยอ่ะโอเคเนาะยี่ยาไปด้วยมากูไปอยากให้แม่มาส่วนเลยรูปยาตัวเดียวพี่เอ็นดีครูกระชินแม่มาส่วนเลยนี่สิเนี่ยมีทุกข์อะไรมีอะไรเดียวแล้วชอบว่าวันนั้นโอ้สบายใจลิมยาวเลยเว้ยโอ้ว่าโอ้ตาติงตัวพี่มีดีอะตาติงตัวพี่มีดีโอ้เชิงชาวนี่พี่มีอะไรนี่ทำอยู่มากูทำอยู่กับดีแล้วมีตรงมีสบายอยู่พี่ให้บีบวันนั้นมีลิมยาวเนาะสบายอยู่อายาเสียดีอายาเสียไอ้เราจะรอเจ้าเย็นว่าเปลี่ยนแกวัวเลยเรียนมูเม่เฉยนี่ตัวเด็กเรียนมูเม่เฉยนี่เป็นอะไรเนาะน้องทุกคนที่บ่อยเปลี่ยนได้เท่ามาที่น้องชูเนี่ยที่เปลี่ยนหุ่นเนี่ยก็ตากระไรอยู่เนาะที่ดีนี่เลยตัวกูเฮียเลยตัวกูตัดตาหน้าที่ตัดตาหมาว่าเด็กเลยสิโรคุณน้องชูมีเด็กเลยป่าตัวเองที่เปลี่ยนหุ่นเนี่ยเนี่ยวะเนาะตรงจงยี่ใบสัญญาไปรู้นี่ทำมีชีเลยอะไรมีเลยตีจ้าน้องชูป่าตัวเองสัญญาโยนี่เราที่แต่จิตใจแข็งลงชูเนี่ยน้องชูเนี่ยยืนเลยไม่อยากเห็นบ่นะจะน้องแต่เสียไปจะน้องแต่เนี่ยน้องชูจามาสุยดีว่าวันลูกปั้มบุยลูกย้ายเราไปเสียยูเราไม่เสียไปแต่แกที่การนี่เราว่าวันบ่นะที่มาเอสวีเกย์เสียปีนจะน้องแต่จะน้องแต่ก็ลงยืนอยู่อะไรไม่อยากบ่นะจะแต่ก็ลุยตรงนี้ไม่อยากไอ้มาลงยืนอยู่ปีนมาจีไก่หนูน้องไล่หนูมูจูโก้หนูที่ตะวันไอ้คนหนูมาเลยลงยืนอยู่ท้ายไปเสียยูจะน่าเปล่าไอ้น้องชูเนี่ยแต่ยูเล่นไม่เอาเงินเจ้าแต่กูวินซีแล้วยูเล่นแต่ไม่เอาลงมีมียาไปเจ้าแต่วินซีไม่สวยเลยเจ้าแต่มาโอ้ซ่าเจ้าจังเจนี่เนี่ยเป็นยาชีสุเลยดีดีเอรู้รสชาติเป็นยังไงรู้ไอ้เราเวชีอ่ะรสชาติลงยูเองดีดีชีเอยาชีสุอ่ะเนี่ยชีด้วยจงเนี่ยชีด้วยจงไม่ชีไอ้เราไม่เอายาชีเวชีอ่ะเปล่าแล้วไหนยังสวยเนาะลูกบ้านเราจะมาแล้วไหนยังเตียเตียเอามาตอนนี้แต่นั้นตาเรียกว่าสุรโอ้โซโลเจน่าที่ว่าเจ้าหนุ่มมาวิ่งอ่ะที่แต่นั้นตาเรียกแล้วเนี่ยพี่สาวมาไปไหนดีกว่าแล้วเนี่ยพี่สาวมาไปไหนนะแท้จันโอ้พี่ว่ามันสิจันโอ้ช้าเส้นเอามาจันโอ้แล้วเนี่ยกูตลาดเราไปติงแก่อะไรสักอย่างอ๋อไอ้ลูกมีสุรอยู่แล้วไอ้ลูกมีสุรที่ช้าอย่างชีสุนเลยไอ้ลูกเว้ยจันโอ้ลงยืนตัวอีสุเลยไอ้เสียที่ตีมาพี่ว่าเนี่ยวันพี่เอาบ่าวสุรจันโอ้โอ้ที่ไหนมาไปช้าแก่กูไอ้มาไม่ต้องเดินแล้วจอนเดินเลยเว้ยลงอยู่อยู่อ่ะแต่อะไรจีเอ็มอ่ะสกายโยโมซาบีเองกูน่าเนี่ยเยอะน่าบีเองจะกูเปลี่ยนละอ่ะเว้ยแต่ฉันลงอยู่ส่วนฉันเหรอเดี๋ยวเปลี่ยนแล้วไปชอบเนี่ยผมจะมีเวชีอ่ะเปล่าผมลงอยู่ที่ดีไม่ใช่แต่ข้าด้าส่วนฉันเหรอที่แล้วที่ตรงเยอะแค่ไหนเลยไอ้มาตัวประกันนี่ลงอยู่ที่ไหนอยู่อ่ะเฮ้ยแล้วอ่ะแล้วที่ไหนแล้วอย่าโยเดียวปุ๊บมาลงยังไงที่ตัวเองชิลามีวันนี้ตัวเราเลยจันโอรู้แต่แม่มันดีจันโอรู้ก็เลยตัวเปียแม่มันดีชี้เอาไปยี่ใบต้องต่อขาจะมาตัวเราลงยังไงลายมันดีอ่ะแล้วที่ว่าแม่เราลงยังไงสาวนี่เลยลงยังไงสาวนี่เลยแต่แม่ไม่ชีบเอาลงยังไงที่ตัวเองชิลามีวันนี้ได้หรือยังอะไรเนี่ยพูดเขาก็ดีแต่วันนี้มันเพี้ยแข็งอะไรดีโอ้โหว่าไม่รู้อะไรอย่างเราดูบุ๋มบุ๋ยละเนาะดีๆโอ้ตะเกยยงใบเสกว่ายงใบเสกว่านั่นแหละโอ้สีเดียวว่าเพื่ออพังขันอะไรอ่ะเปียวหนูดิอะไรมีจงเกยอะไรแบบนี้ดิโหดิว่ามีมิวอ่ะเว้ยเนาะมีมิวอ่ะมีมิวอ่ะเว้ยดีก็เราเสียยาดีบิวหลงได้มั้ยส่วนบิวหลงมาเสียก็ดีเอาชมุตินันจองโหลสะเดยตินันจองโหลภิยอ TSC โหล TSD โหลซาบินเนโหลได้ไว้เสียครับอ๋อไอ้รู้ดีกูมีตัวนั้นจังนี่ลาดได้เลยส่วนเลยตัวแต่มาชีเรียมไลชินลูกแต่แกใช้ลุยเวลาได้ละไอ้รู้ลงยุ่ง
တိုင်းဖွဲ့အနေနဲ့လာတိုက်မယ်ဆိုရင်သူတို့ကခံပြဖို့နေတာဗျာဟိုပြေးဖို့နေထားမှာပဲရှိတယ်အဲလက်နဲ့အနေထားမှာဆိုရင်လည်းသူကတင်းတန်းကြောင်းနေဖြစ်တဲ့အတွက်ဟိုဟိုတုံးလို့ရတဲ့လက်နဲ့တည်းကနည်းတယ်ဗျာအဲတော့သူကလည်းဒီတိုင်းတက်ဖွဲ့ရဲ့ချင်းချောက်မှုကိုခံနေရသလိုဒီပြင်းလို့မှရှိတဲ့တက်တည်းအနေနဲ့လည်းအခုချင်းလောက်ဆိုကြောက်တုတ်တုံနေလောက်ပြီဆက်မဲပါလို့ဒါကတော့ဟိုညီလေးတို့ဟိုပြင်းဦးတွင်ပေါ့နော်အခုပြင်းဦးတွင် sorryကိုချမ်းမြောက်ပေါ့နော်ချမ်းမြောက်တောင်အဲချမ်းမြောက်တိုက်ပွဲကဟိုရဟိုမြို့နယ်၄ခုပေါ့နော်နောင်ရှိုးတို့၄ခုဟုတ်တယ်မလားအဲတီဘောတို့ကြောင်မဲတီဘောမိုးကုတ်ဟုတ်မိုးကုတ်တို့ဆိုလေအဲမြို့လေးမြို့ကိုတပြိုင်တည်းတိုက်လိုက်တဲ့ချိန်မှာကျတော့ကျွန်တော်တို့ဒီလက်နေလေရဘယ်ဟိုသွားပြီးကျဲလို့ကျဲရမှာမသိဘူးနော်ဟုတ်တယ်တကယ်တမ်းအခုလက်ရှိကကျွန်တော်တို့ရခိုင်ဘက်မှာလည်းဒီလေကြောင်းပစ်ကူတွေဟိုဟာဖြစ်နေရတဲ့အတွက်ကြောင့်ဒီဘက်ကျွန်တော်တို့ချမ်းမြောက်တိုက်လိုက်တဲ့ချိန်မှာရခိုင်ဘက်ကိုတခါဟိုလေကြောင်းတက်ခတ်မှုလျှော့သွားပြီးတော့ချမ်းမြောက်ဘက်ကိုပဲဟုတ်တယ်လက်ရှိချမ်းမြောက်ဘက်ကိုဟိုလေကြောင်းတက်ခတ်မှုလုပ်နေတာကျွန်တော်တို့အဲမိထလာရှမ်းတယ်လေတက်ရဲ့အဲနောက်တစ်ခုကတဒါဦးရဲ့တဒါဦးရဲ့နမ်ဆန်ကတော့သူကနီးတော့နီးတယ်ဒါပေမဲ့နမ်ဆန်ကတော့ကျွန်တော်တို့လင်းစီအခက်ခဲဖြစ်တဲ့အတွက်ကြောင့်ဒီနမ်ဆန်လေးတော့မှရှမ်းတဲ့ကိုပြောင်းပြီးတော့မှတက်တိုက်နေတဲ့ပုံစံမျိုးပေါ့ကျွန်တော်တို့တကယ်တမ်းဒီရှမ်းတဲ့ကနေပြီးတော့အဲဟိုပါပေါ့ဒီချမ်းမြောက်လာရှိုးလို့နေရာမျိုးမျိုးတက်မယ်ဆိုရင်သူက၄မိုင်က159မိုင်ရှိတဲ့အတွက်ကြောင့်ကျွန်တော်တို့26မိနစ်လောက်ကြာတာပေါ့26မိနစ်လောက်ကြာတယ်နောက်ပြီးတော့တဒါဦးကနေပြီးတော့လာရှိုးဘက်တို့ဘာတော့အဲ့ချမ်းမြောက်ဘက်တက်မယ်ဆိုတော့သူကမိုင်အားဖြင့်125မိုင်ရှိတယ်125မိုင်ကိုသူကတက်မယ်ဆိုရင်မိနစ်20လောက်ပေါ့နော်ဒီချမ်းတဲ့နဲ့အဓိကတဒါဦးပေါ့ဆိုလိုတာကဒီချမ်းမြောက်ကိုတိုက်တဲ့ကအခုလက်ရှိကချမ်းတဲ့ရဲ့တဒါဦးရဲ့အဲ့လေဝင်းလေးကိုဆော်ရတော့မှာဟုတ်တယ်ဟုတ်တယ်အခုချိန်မှာတော့တကယ်ကျွန်တော်တို့ဒီတိုင်းရင်သားဟိုတော်လိုင်းညီကိုတွေကတိုက်နေတယ်လို့ကျွန်တော်တို့ဒီအတွင်းထဲရပါတော့ UG ပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ဒီလေရင်ခွင်းလေးကိုပို့ပြီးတော့ဟိုနောက်ဆက်ပြက်ခတ်တာမျိုးပဲဖြစ်ဖြစ်အဲနောက်တစ်ခုကသူကနေကင်းဘတ်တင်မဟုတ်ဘူးပေါ့ညာညာဘတ်တင်ပါတက်တိုက်တာအဲ့ဒါအစိုးဆုံးကကျွန်တော်တို့ကဒီညာဘတ်မတက်နိုင်မတက်တက်ပြီးတော့ညာဘတ်ကိုတက်ပြီးတော့လေချောင်းတိုက်ခတ်မှုမလုပ်နိုင်အောင်ကျွန်တော်တို့ကဒီလေရင်ခွင်းမီးဖြတ်တာမျိုးတွေအဲ့ဒါလည်းလောက်တော့နော်လောက်ပေးနိုင်ရင်တော့ပို့ပြီးတော့ထိရောက်တာပေါ့နော်အဲ့လိုလေချောင်းတိုက်ခိုက်မှုမလုံနိုင်ညာဘက်မလုံနိုင်ဘူးဆိုရင်လေကျွန်တော်တို့ဒီတော်လိုင်းတက်ဖွဲ့တွေကတက်ဖွဲ့တိုက်ခိုက်မှုတွေမှာ AC တက်သိနေတယ်တက်သိနေလို့ရတယ်ပေါ့နော်အဲ့ဒါမျိုးလည်းဟိုလုံးစိတ်ကျင်တာပေါ့လုံးစိတ်များသောအားဖြင့်တော့ခုနလိုတနိုင်ငံလုံးအတိုင်းတာအနေနဲ့ကျွန်တော်တို့ရှမ်းမြောက်ခုနလိုနောက်တစ်ခုကကယင်နီတို့KIA တို့ရှင်းတို့အဲ့လိုတပြိုင်တည်းတွေပါဒီဟိုတော်လိုင်းရုပ်တပြိုင်တည်းဟိုညီညွညွနဲ့ရုံးမဲ့ဆိုရင်ပေါ့နော်နေတဲ့အနေနဲ့ဘယ်ဟိုသွားတည်ရင်မူးဝင်နေမူးဟုတ်တယ်ဟုတ်တယ်အခုကလေတက်တော်မူးတယ်လေနော်ဟုတ်တယ်ဟုတ်တယ်အခုကဘယ်လေတက်မှာကောင်းကောင်းမနေရတော့ဘူးနော်အဲပြီးတော့ကျွန်တော်အခုဇိုင်းခုနပြောလို့ပေါ့နော်အခုတော့အဖွဲဆုံလာပြီပွဲကမြိုင်လာပြီပေါ့နော်အဲပြီးရင်အခုဒါတန်ကကိစ္စဆိုလဲဒါတန်ကအရေးဆိုလဲအာသာသနာ့ကိုအရင်အကျိုးပြုနေတဲ့ဆရာတော်ကြီးတို့ဒီကောင်လေးလွတ်လွတ်စပယ်ရဲဆဲဆဲလှုပ်လိုက်တဲ့အတွက်ကြောင့်အခုတန်ဃာတုရောတော်လိုင်းပြည်သူတွေရောဒီအတွက်ပါဝင်လာကြပြီပေါ့အဲ့တော့ကဏ္ဍအကုန်ဆုံသွားပြီလို့လည်းပြောလို့ရသွားပြီပေါ့နော်ရှေ့လျှောက်ကတော့မင်းအောင်လိုင်းအင်းနေနေတာတော့ဟိုကောင်းရကောင်းရတခုမှမရှိတော့ဘူးလို့ကြောင်းပြောချင်တာနော်ဟုတ်တယ်ဟုတ်တယ်ဒီချိန်မှာတော့လုံးဝတပြိုင်တည်းရုံးနိုင်ဒီချိန်မှာရုံးမှုကအကောင်းဆုံးပဲပေါ့နော်ဒီချိန်မှာတပြိုင်တည်းဒါကတော့ကျွန်တော်တို့ရှမ်းမြောက်ရဲ့တကြောပြန်တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့ဒီတလောက်ပြောတော့တာပဲဖြစ်ပါတယ်။အဲ့သတင်းကောင်းတွေကိုလည်းကျွန်တော်တို့စောင့်မျှော်ကြည့်ရှုပေးပါဦး။အားလုံးကိုကျေးဇူးတင်ပါတယ်။